လုံ se းမဲမင်္ဂလာပါရှင်အခွင့်လန်း TV YouTube channel ကိုကြည့်ရှုနေကြတဲ့ပရိသတ်ချစ်တို့ရေအခုဒီကောင်မှာတော့အတင်းထုတ်ပြီးဗဇက်ဖွာသောယာတိခွေ၅ခုကိုပေါ်ပြပေးချင်ပါတယ်လူတအူးအချောင်းစကားသမိချိန်မှာအခင်းမင်းဆုံးမိတ်ဆွေအပောင်သင်းများစုပေါင်းပြီး အတင် um းပြောတတ်တာတဘာဝဖြစ်ပါတယ်ဒါပေမဲ့နတ်ဆိုးနှပြားကြယုံများဖြင့်လူထေရောက်ကိုညင်နွမ်းအောင်ပြောဆိုခြင်းပြုလုပ်တတ်သူများလည်းဒီလောကမှာရှိနိုင်ပါသေးတယ်လူတွေအချောင်သိုံုံသာအတင်းပြောခြင်းမဟုတ်ပဲဗဇက်ဘွားကရှောက်ပြောတတ်သောယာတိခွေငါးခုကိုဖော်ပြပေးလိုက်ပါတယ်ပထမအောင်ဆုံးယာတိခွေကတော့မေးထုံယာတိဘွားပဲဖြစ်ပါတယ်သူတစ်ပါးအချောင်ပြောရခြင်းကိုညင်နိုးသူများနဲ့မှမေးထုံယာတိဘွားများကိုထည့်သွင်းရပါမယ် တဲ့င်းအနက်ခံကောင်းပြီးသူလျောက်အကျောင်းစိတ်ဝင်စားခြင်းမှာအသေးစိတ်ခြေရာခံလိုက်ပြီးရပ်ပိုင်းအတွင်သိရှိအောင်စူးစမ်းချက်သူများဖြစ်ပါれမိတ်ဆွေပေါင်းတွင်များပြီးတည်င်းဆူဆောင်နိုင်သလိုဆက်သမအယုံကောင်းနာကြောင့်ဇာတိရသည်များအတင်းပြင်းနိုင်ကိုမှတ်မိလွယ်ပါれ တနုရာတီပွားတနုရာတီပွားမြကအထင်းအဖျင်းကိုနှစ်ခြိုက်ပါတယ်လူတွေအကြောင်းလေးလိုက်ရင်အတွက်တာပေါင်းတင်းချပြီးဘယ်ပွဲမစိုးလူမျိုးစုဖြင့်ပြောဆိုနိုင်ပြီးဒသင်းဆူဆောင်းကြပါတယ်ရန်သူရဲ့အခင်ဆုံးတငယ်ချင်းကိုမိစေဖွဲ့ကဒသင်းဆူဆောင်းပြီးအထင်းအဖျင်းပြောသည့်ထီကျွမ်းကျင်သူလူမိခွက်ချက်ချနောက်လိုက်နိုင်သူတွေဖြစ်ပါတယ် မင်ယာတီဘွားမင်ယာတီဘွားများကဟောင်းဘွားဘွားနိုင်ဝိမဲ့တငယ်ချင်းများအကြောင်းရန်သူများအကြောင်းသိကျင်ကြပြီးဆူဆောင်းရရှိသမျှသတင်းများကိုအုံပြုချင်းရှားပါရတဲ့ဒဇုံတယောက်ရဲ့ဘောကားကိုလွဲကူစီရန်အတွက်သာသတင်းဆူဆောင်းချပြီးတင်းခရက်ခ်ကတင်းကိုပြောင်းကြိုက်ကြအောင်သတင်းကောင်းကိုတော့တက်နီနီဖြင့်တင်းစီကိုတည်ဆောင်လိုက်ပေးနိုင်သည့်သည့်သတင်းဆီဆင့်မှုမြန်ဆန်သူများဖြစ်ပါ ပြိဆိုင်ရာတီဘွားပြိဆိုင်ရာတီဘွားမြတ်ကပုပ်ကိုရီတဲ့တင်မြတ်ကိုအခြားသူဇီဝေမြတ်ခြင်းရှားပါရတယ်။ဒါပေမဲ့လူတိုင်းရဲ့လှုပ်ဝက်ချက်ကိုတည်ခြင်းချပြီးအခေမင်းဆုံးမိတ်ဆွေမြတ်ကြောင့်တည်ခြင်းချပါရတယ်။ဒါပေမဲ့ပစက်မလုံးသူများဖြစ်တာကြောင့်တင်ဖြတ်เสียတဲ့နင်းရှိလာရင်ပြိဆိုင်ရာတီဘွားမြတ်လက်ထဲအလိုက်ယုံတာဖြစ်ပါရတယ်။တင်ရင်းရရှိနိုင်မှုအတွက်ဘာမဆိုဆောင်ရွက်တတ်သူများဖြစ်တာကြောင့်အပြည့်လို့ရန်ဝေမလေးချပါဘူး။ နောက်ဆုံးရာသီပွားကတော့မိတ္တရာသီပွားပဲဖြစ်ပါတယ်မိတ္တရာသီပွားများ ਨੇ လေဘက်ချိန်မှာတော့သူတို့အပေါ်အထွန်းလဲခဲ့သူတွေအကြောင်းသတိမောက်များစွာအားချောင်ရမှာဖြစ်ပါတယ်လူတွေခွဲသွားမှာကိုလက်မခံနိုင်တဲ့လူလူတွေစီမှာအခွားခံရချိန်မှာလက်တော့ပြန်တတ်ကြပါတယ်စီမဆောင်တတ်ကြပဲပုံမှန်ရေအလုံးဖွင့်ဟထက်တာကြောင့်သတိထားမိသူများဖြစ်ပါတယ် အခုဖော်ပြပေးခဲ့တဲ့ယာတိတွင်၅ခုကတော့အတင်းတုပ်ပြီးပြဇက်ဖော်တော့ယာတိတွင်မဲဖြစ်ပါရဲရှင်နောက်ထပ်ဗီဒီယိုတစ်တွေတင်နိုင်ချက်ချင်းသိရအောင်လို့လေညီမတို့ရဲ့အခွင့်လန်း TV YouTube channel လေးကိုဆက် subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်